Okay အဲ့တော့အားလုံးပဲဆရာတို့ tutorial 3ကနေကြိုဆိုလိုက်ပါတယ်အဲ့တော့ဆရာတို့ဒီ tutorial 3မှာဒီလို sand ပေါ့နော်နေလုံးဆွဲမယ်ဒီလို shading အပြေးလေးတွေပေါ့အတွန်းလေးတွေဘယ်လိုဆွဲမလဲဆိုတာလေးလည်းပြပြပေးသွားမယ်အဲ့တော့အခုလောဆယ်တော့ဆရာတို့တွေအဲ့တော့အခြေခံအနေနဲ့တော့ဆရာတို့အခုလောဆယ် file ကိုအသစ်တစ်ခုဖွင့်လိုက်ပါမယ်အဲ့တော့ဆရာနဲ့အဲ့တော့ new ခေါ်လိုက်မယ်ပေါ့ new ခေါ်လိုက်ပြီးသွားလို့ရှိရင်ဆရာတို့တွေဒီနေလုံးဆွဲမယ်ဆိုတော့အခုလောဆယ်အကြမ်းပြင်းကတော့ဆရာတို့ရိုးတမရိုးကြနေလုံးအတိုင်းပဲဆရာဆွဲလိုက်မယ်ရှစ်ကိုဖိလိုက်မယ်လေးနားညီမယ်နဲအဲ့တော့ရှစ်ကိုလွှတ်လိုက်မယ်ဆိုမညီတော့เนาะရှစ်ကိုဖိမှညီမယ်အဲ့တော့ wine လေးဖြစ်နေမှာပေါ့နော် okay အဲ့လိုဖြစ်ပြီဆိုလို့ရှိရင်ဆရာတို့တွေကသူ့ကို gradient အယောင်ထည့်မယ်ပေါ့ gradient အယောင်ထည့်မယ်ဆိုလို့ရှိရင်လည်းဆရာတို့မပူနဲ့ဆရာတို့ဒီ window တွေကနေပြီးတော့မှဒီ gradient ဆိုတဲ့ဟာလေးထည့်မယ်ပေါ့နော်ဒီမှာ gradient အယောင်ကိုကဒီတေးချာချာလေးသုံးနေတယ်ဆိုအပြင်ဆွဲထုတ်လိုက်လည်းရပါဒီမှာဆရာတို့အယောင်လေးထည့်လို့ရတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဆရာတို့linear ဆိုလို့ရှိရင်ဆရာတို့ shading အပြေးဖြစ်နေဆရာတို့အလဲကနေပြီးတော့မှဖြာထွက်တဲ့ radial ပုံစံမျိုးလုပ်မယ်အဲ့တော့ဆရာတို့ဒီပါကိုတော့အဝါပေးလိုက်မယ်အဲ့တော့ဆရာတို့ဟိုဟာဒီဘက်ကိုတော့ဆရာတို့အနီပေးလိုက်မယ်ပေါ့နော်အဲ့လိုပုံစံမျိုးလေးပေးလိုက်မယ်ဒါဆိုလို့ရှိရင်ဆရာတို့နေလုံးပုံစံတော့ရပြီပေါ့နော်ဒါနေလုံးပုံစံရပြီဆိုလို့ရှိရင်ဆရာတို့နောက်တစ်ခုကတော့ဆရာတို့ဘာလုပ်မလဲဆိုလို့ရှိရင်ဘေးက shading အပြေးလေးတွေပေါ့ကွာနော်လေးတောင်ပုံရှစ်ကိုဖိပြီးဆွဲလိုက်တယ်ဒါမျိုးကြီးထွက်သွားတယ်ဆရာတို့ရှစ်ကိုဖိရမှာမဟုတ်တော့ဒီကကြတော့ရှစ်ကိုလွှတ်ပြီးတော့မှဆရာတို့ဆွဲရမှာနော်အဲ့ဒါမဲ့ဒီမှာကျတော့ radial အယောင်တွေဝင်နေတယ်ဆရာတို့ရဲ့အယောင်သွားပြောင်းဒီအပေါ်မှာသွားပြောင်းအောင်မနော်အဲ့တော့အပေါ်မှာသွားပြောင်းလိုက်အနီရောင်ပေါ့နော်အဲ့တော့အနီရောင်သွားပြောင်းလိုက်တယ်ဆရာတို့အဲ့တော့အနီရောင်သွားပြောင်းပြီးသွားလို့ရှိရင်ဒီနှစ်ခုကိုစန်တာကြောင်းလုံးမယ်ဆိုဆရာတို့တွေကဘာလုပ်မလဲ shift နဲ့နောက်တစ်ခုပါဆက်လက်ပေးဘယ်အောင်မူတည်ထားမလဲဆရာတို့နေလုံးကိုမူတည်ထားမလားနေလုံးကိုမူတည်ထားမယ်ဆိုနေလုံးကိုဆရာတို့ရွေးထားမယ်ရွေးထားပြီးသွားလို့ရှိရင်ဆရာတို့ဒီဘက်ကဒီအပေါ်ကအယောင်ပြူနော်အဲ့တော့စန်တာချိန်လိုက်မယ်စန်တာရောက်တာဒီအပေါ်မှာဆရာတို့သွားချိန်နေနော်စန်တာလားဘေးလားနော်ညာလားဒီအပေါ်မှာသွားချိန်နေရှေ့မှာလေးဆရာပြောခဲ့ပြီးပြီရှေ့ကဗီဒီယိုတွေပြန်ကြည့်ပေးပါဒါဆိုရပြီဆိုလို့ချင်းဟုတ်တယ်ရတာဟုတ်တယ်ဆရာတို့နောက်တစ်ခုကဘာလုပ်ဖို့ကြံသေးလဲဆိုသူ့ကိုအယောင်ပြေးတွေပတ်ဖို့ကြံသေးတယ်အဲ့တော့ဆရာတို့ကဘာလုပ်မလဲဆို guideline ခေါ်မယ် guideline ခေါ်မယ်ဆို ruler ပေါ့နော်ပေတံရှိမှရမယ်ဆိုတော့ဒီ view တွေက ruler ကိုနှိပ်လိုက်မယ် show ruler ဒီအပေါ်တွေဘေးတွေမှာဒီလား ruler ပေါ်လာအဲ့ guideline လေးလမ်းဆွဲလိုက်မယ်နော်အဲ့ center ကြောင်းချိန်လိုက်တယ်ပေါ့နော်ဆရာဒီမှာဆိုဒီဟာနဲ့ center ကြမကြကြည့်ဟုတ်ပြီအဲ့တော့ဆရာတို့ center ကြောင်းချိန်လိုက်တယ်ချိန်ပြီးသွားတဲ့အခါမှာဆရာတို့တွေဒီဘက်မှာ reflect tool ဆိုတာရှိတယ်နော်အဲ့ rotate tool တို့ reflect tool တို့နော်အဲ့တော့ဆရာတို့ reflect tool ကိုအရင်ဆုံးဒီဆရာတို့ရွှေ့မဲ့ဟာကို select ပေးတယ် select ပေးပြီးဆရာတို့ဒီဘက်ကနေပြီးတော့မှ rotate tool rotate ဆိုလှည့်မှာလေဟုတ်တယ်နော်ဆရာတို့လှန်မှာမဟုတ်လှည့်မှာဖြစ်တဲ့အတွက်ဆရာတို့ rotate tool ယူတယ်ယူပြီးဆရာတို့ဒီအလဲကောင်စန်တာကနေမူတည်ထားပြီးဆရာတို့လှည့်မှာပေါ့နော်အဲ့တော့အလဲကောင်စန်တာကနေမူတည်ထားပြီးလှည့်မှာဖြစ်တဲ့အတွက်အလဲကောင်စန်တာကိုဆရာတို့ mouse နဲ့ order ကိုဖိပြီးတော့မှဆရာတို့ click လုပ်လိုက်တယ်အဲ့မှာပေါ်လိုက်ဘယ်လောက် degree လှည့်မှာလဲဆရာတို့ preview လေးဖွင့်ထားမယ်ဥပမာပြ preview ဖွင့်ထားလို့ရှိရင်ဆရာတို့က20 degree လှည့်မယ်ဆိုလို့ရှိရင်ဆရာတို့ဒီ preview ထဲမှာကြည့်လို့ရတယ်လေဖွင့်ထားရဆိုကြည့်လို့ရတယ်ဖွင့်မထားဘူးဆိုရင်တော့ကြည့်လို့မရဘူးပေါ့နော်အဲ့တော့ဆရာတို့ preview လေးဖွင့်ထားလိုက်မယ်အဲ့တော့ဆရာတို့ copy နှိပ်လိုက်မယ်ဒါဆိုပွားသွားအဲ့ဒါကိုထပ်ပြီး rotate လှည့်မှာဖြစ်တဲ့အတွက် order click တွေပါနဲ့ပွားစရာမလို control D ဒါနှိပ်တော့လေ control D ဆိုသူနဲ့အဲ့တော့ဆရာတို့နဲ့အဲ့တော့ဆရာတို့ဒီမှာ control D နှိပ်သွားလိုက်အောင်မယ်နော်နှိပ်သွားတဲ့အခါမှာဆရာတို့နေလုံးတစ်လုံးရသွားမယ်အဲ့တော့ဆရာတို့အဲ့ဒါကို select ပေးပြီးတော့မှ control G နဲ့ group ဖွဲ့ကြိုက်တာလုပ်လို့ရပြီအဲ့တော့ဆရာတို့မှာကြည့်လိုက်ဒီဘက်ထောင်းကနေပြီးတော့မှရှစ်ကိုဖိပြီးတော့မှသေးလိုက်မယ်ဆိုရင်ဒီလိုမျိုးတနေရာကိုပေါ့နော်အောက်တောင်အပေါ်ကနေဆွဲရင်အောက်တောင်ဆူတယ်ညာဘက်တောင်ဆွဲလို့ချင်းဘယ်ဘက်တောင်ဆူတယ်အောက်ကနေဆွဲလို့ချင်းအပေါ်ဘက်တောင်ဆူတယ်အဲ့တော့ဆရာတို့ shift နဲ့ဖိပြီးဆွဲချလိုက်လို့အဲ့လိုညီတူညီမျှဆူတာပေါ့ဆရာတို့အဲ့လိုမဆူကျင်ဘူးဒီအလဲဆန်တာကိုမူတည်ထားပြီးဆူကျင်တယ်ဆိုလို့ချင်းရှစ်ရယ် order ရယ်မှတ်ပြကွာဆရာတို့ order ကိုဖိပြီးဆူပြမယ်နော်order ကိုဖိပြီးစုပြလိုက်တဲ့ကောင်တွေ့လားအလဲကိုစုပြီးဝင်သွားနော်
အဲ့တော့ဆရာတို့ရအဲ့လိုမျိုးမဟုတ်ဘူးအလဲကိုစုလဲဝင်ခြင်းနဲ့ညီညာလေးလဲဖြစ်ခြင်းနဲ့စောကမညီမညာဖြစ်နေတာလေရှေ့ရ order ရဖိပြီးတော့မှဆရာတို့စုလိုက်လို့ချင်းအလဲလဲစုဝင်သွားတယ်sorry ဒီမှာ mouse ကရှစ်ကိုလဲဖိထားမယ် order ကိုလဲဖိထားမယ်နော်အဲ့တော့ဒီလိုဖြစ်သွားမှာနော်အဲ့တော့အလဲတွေကိုစုပြီးဝင်သွားမှာပေါ့ဒါဆိုလို့ရှိရင်ဆရာတို့ဒီအပိုင်းတော့နားလည်မယ်ထင်တယ်အဲ့တော့ဆရာတို့ဒီအပိုင်းတော့နားလည်မယ်လို့ထင်တယ်အဲ့တော့နောက်ထပ် radial ကိုအတွန်းလေးနဲ့ဆရာတို့ပေါ့နော်ဒီသွားဝင်သွားနေလေးဆရာပြမယ် okay အဲ့တော့ဆရာတို့ဒီ guideline တွေဖယ်လိုက်မယ်ပေါ့နော်မပြတချို့ကြတော့ဒီ group ဖွဲ့နေတတ်တယ်ကွာဒီလို group control G နဲ့ group ဖွဲ့ထားတဲ့ကောင်မှာဆရာတို့ရွှေ့လိုက်လို့ရှိရင်ဒီ guideline တွေပါလာနော်အဲ့တော့ဆရာတို့ group ပြန်ဖြုတ်ပြီးတော့မှအဲ့ guideline ကိုဖယ်လို့ရမယ် ungroup လုပ်လိုက် ungroup လုပ်ပြီးတော့မှဆရာတို့ဒီ guideline ကိုဖယ်ဒါမှမဟုတ် delete လုပ်အဲ့တိုင်းပဲဒီ guideline ကို delete လုပ်ပေါ့နော်အဲ့ဒါမလုပ်ချင်လဲဆရာတို့ဒီ view တွေကနေပြီးတော့မှ clear guideline ဆိုရင်ဒီမှာ guide မှာနော် high guides တို့ low guides တို့သုံးလို့ရတယ်ပြီးသွားလို့ရှိရင်ဆရာတို့clear guide ဆိုတာလည်းရှိပါဆရာဆောင်းလို့ဆက်လက်ပေးပြီး delete နှိပ်လိုက်လေရပါနော် okay အဲ့တော့ဆရာတို့ဒီဟာကိုရပြီဆိုလို့ရှိရင်နောက်ထပ်တစ်ခုလုံးပုံလုံးနည်းလေးကိုဆရာပြပေးမယ်အဲ့တော့အဲ့ဒါကတော့ပါလဲဆိုလို့ရှိရင်ဆရာတို့ဒီမှာ stroke ကို no fill လုပ်လိုက်မယ် stroke ကို no fill လုပ်လိုက်မယ်ပြီးရင် fill ကိုကြတော့ဆရာတို့ဒီမှာအယောင်သွားထည့်ထားလိုက်မယ်အပေါ်ကနေနော်အဝါရောင်လေးထည့်ထားလိုက်မယ်အဲ့မှာဆရာတို့တွေဒီ ellipse 2နဲ့ပုံလေးတစ်ပုံဆွဲလိုက်ပါမယ်အဲ့ဒါမလုပ်ခင်ဆရာတို့ဒီပုံကိုအခုဆရာတို့ဒီရှိနေတဲ့ဒီ sheep ကိုပေါ့နော်ဆရာတို့ဘာလုပ်မလဲဆိုလို့ရှိရင်အလဲစင်တာရွေးမယ်အလဲစင်တာရွေးမယ်ဆိုလို့ရှိရင်ဆရာတို့ဒီ artboard 2ကိုနှိပ်မယ် artboard 2ကိုနှိပ်ပြီးဆရာတို့အလဲစင်တာကိုထောက်ချင်တာဖြစ်တဲ့အတွက်ဆရာတို့ဒီမှာအလဲစင်တာကိုရွေးလိုက်ပြီး click နှိပ်လိုက်ပြီဒါဆိုရင်အလဲစင်တာဆရာတို့ရသွားပြီနော်အဲ့တော့ artboard ကနေသွားရနော်အလဲစင်တာကိုရွေးပြီး move to ကိုရွေးဒါဆိုရတယ်အလဲစင်တာကိုဆရာတို့တည်သွားပြီကွာနောက်တစ်ခုကတော့အဲ့တော့ဆရာတို့အလဲစင်တာကိုတည်သွားပြီဆိုတော့ဆရာတို့ဒီမှာ ellipse 2လေးနဲ့ဆရာတို့ပုံလေးတစ်ပုံဆွဲမယ်အဲ့တော့ဆရာတို့ဒီမှာ shape ကိုဖိလိုက်လို့ချင်းအလုံးလိုက်ထွက်လာနော်ဆရာတို့အဲ့လိုမသွားဘူးဆရာဒီတိုင်းရှေ့မျောလေးသွားမယ်ရှေ့မျောလေးသွားမယ်သူ့ကိုထပ်ပြီးရှေ့မျောလေးဖြစ်ချင်သေးတယ်ဆိုရှေ့ကိုဆရာတို့အပေါ်ဆွဲတင်လိုက်ရုံပဲနော် okay အဲ့တော့ဆရာတို့နောက်တစ်ခုကဘာလုပ်မလဲဆိုလို့ရှိရင်ဒီမှာ round rectangle rectangle 2ကိုယူမယ်ယူပြီးတော့ဆရာတို့အလဲကနေပြီးတော့မှသူ့ကိုတကယ်တော့ဖြတ်ထုတ်ပြမှာပါအဲ့တော့နှစ်ခုလုံးကိုဆက်လက်ပေးလိုက်တယ် move to နဲ့ပြီးတော့မှဆရာတို့ဒီ path finder ဒီဘက်မှာမတွေ့လို့ရှိရင်အပေါ် window တွေကဆရာတို့ path finder ကိုနှိပ်ပြီးတော့မှလည်းဆရာတို့ရှာလို့ရတယ်။ path finder တွေကဆရာတို့ minus ဆိုတဲ့ဟာရှိတယ်နော်။ဒီဟာလေးပါမရှင်းလို့ရှိရင်ဆရာတို့ဒီပေါ်ဆွဲယူပြီးမှဒီမှာ path finder ဆိုရှိတယ်။အဲ့ဒါနှိပ်လိုက်လို့ရှိရင်ဆရာတို့ဒီမှာပြတ်သွားပြီပေါ့နော်ဒီကောင်လေးက okay အဲ့တော့ဆရာတို့ဒီကောင်လေးကိုနည်းနည်းဆွဲဆန့်ခြင်းသေးတယ်ဆိုဆွဲဆန့်လို့ရတယ်။ okay အဲ့တော့ဆရာတို့ရသူ့ကိုနေရောင်ပြေးတွေပေါ့နော်အတွန်းလေးလှုပ်ချင်တာနေရောင်ကြီးရောင်ပြေးလေးကိုအတွန်းလေးလှုပ်ချင်တာလှုပ်လို့မရဘူးလားဆိုဆရာတို့ရတယ်ဘယ်လိုလုပ်မလဲဆရာတို့ကြည့်ကြရအောင်အဲ့တော့ဆရာတို့ဒီမှာအဲ့တော့အဝါရောင်ကတိတ်မထင်မရှားဖြစ်နေလို့ဆရာတို့အခုလောတဲ့လိမ်မော်ရောင်လေးထည့်ထားလိုက်နော်အဝါရောင်ကြအရောင်တိတ်မမြင်ရမှာဆိုလို့ okay အဲ့တော့ဆရာတို့နောက်တစ်ခုကတော့ဒီpan 2ရဲ့အောက်မှာ add anchor point ဆိုတာရှိတယ်။နော်အဲ့ဒီ point ကိုဆရာတို့အဲ့ဒါကိုဆရာတို့ point သွားတူးမှာကွာ။နော်အဲ့တော့ဆရာတို့ကဘယ်လို point တူးမလဲနော် add anchor point နှိပ်လိုက်တယ်ဒီနန်းလေးမှာတစ် point တူးမယ်။သူနဲ့တန်းမှာနောက်တစ်ဖက်မှာလည်းတစ် point တူးမယ်။ okay ရပြီနော်နှစ်ခုတူးလိုက်ဒီအောက်မှာလည်းအဲ့တိုင်းပဲတစ် point တူးတယ်သူနဲ့တန်းမှာတစ် point တူးတယ်။ point အစုပေါင်း4.2 လိုက်တယ်အဲ့ဒါအောင်မှာဆရာတို့ကဒီအပေါ်က direct selection 2တွေ့ရနော်အဲ direct selection 2နဲ့အပေါ်က point တစ်ခုကို select ပေးလိုက်တယ် select ပေးပြီးတော့ဆရာတို့ဘာလုပ်လိုက်လဲဆိုရင်ဘေးကိုဒီလိုပေါ့နော်ဘေးကိုအတွန်းလေးပေါ့အယောင်ပြေးလေးပေါ့နော်ပြီးတော့မှဆရာတို့စစောင်းထပ်တိုးထားရဆရာတို့တိုးထားရပဲရလေးလေဒါလေးလားအဲ့တော့အပေါ်အောက်လဲချိန်လို့ရတယ်နော်ဆရာတို့ဒီကမြားလေးနဲ့ရွှေ့လိုက်တာနော်ဆရာတို့ရဲ့ keyboard ကမြားလေးနဲ့အပေါ်အောက်လေးပဲရွှေ့လိုက်တာပါနော်အဲ့တော့ဒါမျိုးလေးပေါ့အဲ့တိုင်းပဲဆရာတို့ဒီအောက်ဆုံးက point ကိုလည်းပဲ select ပေးတယ် select ပေးဘေးမြားလေးရွှေ့အောက်မြားလေးရွှေ့ပြီးတော့မှဆရာတို့
အဲ့လိုလုပ်တယ်ပေါ့ပြီးကိုလည်းပြီးသွားတော့လည်းပဲသူ့ကို guardian အရာအောင်ဆရာတို့ရွေးလို့ရပါတယ်ဒီမှာ guardian ဒီဘက်ဘေးမှာပါတယ်ဆရာတို့စောစောကပဲသုံးခဲ့တဲ့ guardian ကိုမှဆရာတို့အရာအောင်ပြေးအနေနဲ့ဆရာတို့သုံးလို့ရတယ်ပေါ့နော်ဘယ်လိုအရာအောင်ပြေးသုံးမှာလဲနော်ဆရာတို့သုံးနေတဲ့အရာအောင်ပြေးကိုဆရာတို့သုံးလို့ရတယ်အဲ့ဒါအခုက radial ဖြစ်နေတဲ့အတွက်ဆရာတို့ radial မဟုတ်ဘူးဆရာတို့ linear သုံးမယ် linear ဆိုလို့ရှိရင်အောက်ကနေအပေါ်ကနေအောက်အဲ့တော့မှဆရာတို့ဘယ်ညာဖြစ်နေဆိုလို့ရှိရင်ဆရာဒီဘက်က guardian 2ကိုယူလိုက်မယ်ဆရာတို့နော် guardian 2ကိုယူပြီးဆရာတို့ရဒီတိုင်းမသုံးအပေါ်ကိုဆွဲတင်လိုက်မယ်တွေ့ရနော်ဆရာဒီမှာ guardian 2ကိုယူပြီးအပေါ်ကိုဆွဲတင်လိုက်မယ်ကိုဘယ်လိုသုံးခြင်းလဲ point တွေကိုဘယ်လိုသွားခြင်းလဲဆရာတို့ဒီမှာတွေ့လားဆရာတို့သတ်မှတ်ထားတဲ့ point တွေအပေါ်အောက်ရွှေ့လို့ရတယ်ဒီကနေရွှေ့လို့ရတယ်လို့ဆရာဘယ်ကနေလဲရွှေ့လို့ရတယ်ဒီဘက်ဒီ box တွေကနေလဲရွှေ့လို့ရတယ်ကိုကြိုင်းနဲ့တက်ပြီဆိုလို့ရှိရင်ဆရာဘာလုပ်မလဲunder ခေါက်လိုက်ပေါ့နော်ရပြီအဆင်ပြေသွားပြီနော်အဲ့တော့ move tool လေးပြန်ယူလိုက်အဲ့တော့ဆရာတို့ဒီ guardian box ကိုလည်းဒီဘက်ဘေးထဲပြန်ထည့်ထားလိုက် okay အဲ့တော့ဆရာတို့ရဲ့အယောင်ပြေးလေးတော့တည်ပြီသူ့ကိုဆရာတို့ရဲ့ control ဆရာတို့ order shift လေးဖိပြီးတော့မှဆရာခဏသေးထားလိုက်အောင်နော်ဆရာတို့နေလုံးဆွဲအောင်မဟုတ်နော်အဲ့တော့ဒီဟာရဲ့အယောင်ပြေးကဆရာတို့ရဲ့အတားကြီးနေတော့ okay အဲ့တော့ဆရာတို့နေလုံးဆွဲမယ်နေလုံးဆွဲဖို့အတွက်ဒီမှာအပေါင်းလေးဆရာတို့စန်တာချတာတွေ့လားမသိဘူးเนาะကျောင်းသားတွေအဲ့တော့ဆရာတို့နေလုံးသွားဆွဲမယ်အဲ့တော့ ellipse 2ကိုယူမယ်ရှစ်ကိုဖိလိုက်မယ်ပြီးတော့ဆရာတို့ဒီ space bar ဖိပြီးတော့မှစန်တာကိုရွှေ့မယ်တွေ့နော် space bar ဖိပြီးတော့မှစန်တာကိုရွှေ့မယ်ပြီးရင် order လေးပါထပ်ဖိအောင်မယ် sorry space bar နဲ့စန်တာကိုရွှေ့ထားမယ်ရှစ်ကိုလည်းဖိထားမယ်နော်ပြီးတော့ space bar လေးနဲ့စန်တာကိုထပ်ရွှေ့မယ်ပြန်သေးခြင်းနဲ့ပြန်သေးလို့ရတယ် space bar လေးနဲ့စန်တာကိုရွှေ့မယ်ရွှေ့နေပြီနော် okay ဆရာလွတ်အေးလွတ်နေ keyboard ကရပြီ okay အဲ့တော့ဆရာတို့ဘာလဲဆိုလို့ရှိရင်ရိုးရှင်းရှင်းလေးပဲ shift နဲ့ကြီးမယ်ကြီးပြီးတော့ space bar လေးနဲ့ရှစ်ကိုလည်းဖိထားမယ် space bar ကိုလည်းဖိထားမယ်ပြီးရင်စန်တာတွေကိုသွားရွှေ့လိုက်တယ်ဒါပါပဲအဲ့တော့ဒီဟာတစ်ခုတော့ရပြီရတာဟုတ်တယ်ဆရာတို့အခုလောဆယ် guardian ကဘာဖြစ်နေလဲဆိုလို့ရှိရင် linear ဖြစ်နေရယ် radial ပြောင်းလိုက်မယ်နော်အဲ့တော့ radial ပြောင်းပြီးတော့မှဆရာတို့ဒီမှာအယောင်လေးတွေကိုကြိုက်တဲ့အယောင်ထည့်ပေါ့နော် okay ပြီးတော့ဆရာတို့သုံးပြီးတော့ဒီ box ထဲပြန်ထည့်ကဲအဲ့တော့ဆရာတို့ဒီနှစ်ခုကိုစန်တာချမယ်ဆိုလို့ရှိရင်ရှင်းရှင်းလေးပဲကိုကဘယ်အောင်မူတည်ထားမလဲဒါအောင်မူတည်ထားပြီးစန်တာထဲထည့်လိုက်မယ်ဒါဆိုစန်တာကျသွားစန်တာကျသွားတာဟုတ်တယ်အောင်များလေးနဲ့နည်းနည်းအောက်ချလိုက်တအားဝေးနေတယ်အဲ့တော့သူ့ကို rotate 2နဲ့ဆရာတို့ဆုံးအတိုင်းပဲလှည့်တော့မယ်ဆိုလို့ရှိရင် rotate 2ကိုသွားမယ်အလဲစန်တာကို order click နှိပ်မယ်နော်အလဲစန်တာကို order click နှိပ်ဘယ်လောက်လှည့်မှာ20လှည့်မှာဆို copy preview လေးလည်းဖွင့်တာဒါမှကိုစိတ်တိုင်းကြလှည့်လို့ရမှာပြီးရင် okay နှိပ်ပြီးရင် control dဆိုပြီးတော့ဒါပွားသွားလိုက်တော့နော်အဲ့တော့ဒါဆိုလို့ရှိရင်အယောင်ပြေးတွန်းလေးနဲ့ရသွားမယ်ဆောင်းကပုံထပ်ပို့ပြီးမိုက်သွားတာပဲပြီးရင် control G group ဖွဲ့ပြီးရင် shift နဲ့သေးနော် shift နဲ့ order နဲ့ဖိပြီးသေးဒါမျိုးလေးပေါ့နော်ဆရာတွေသုံးလို့ရတယ်နော်အဲ့တော့ sorry နော်ဒါမျိုးလေးဆရာတို့သုံးလို့ရတယ်အဲ့တော့ဆရာတို့ဒီ Alexander point ကိုပြန်ဖြောက်ချင်တယ်ဆိုလို့ရှိရင်เนาะဆရာတို့ဘယ်ကိုသွားမလဲဆရာတို့ဒီကစောစောထည့်ခဲ့တော့ကနော်အဲ့တော့ artboard 2မှာနှိပ်မယ်နှိပ်ပြီးတော့မှဆရာတို့ Alexander လေးကိုပြန်နှိပ်လိုက်လို့ရှိရင်ပြန်ပြောက်သွားလိမ့်မယ်ဒါဆို Alexander ကြီးရှုံမနေတော့ဘူးပေါ့နော် okay ဒီလိုနဲ့ဆရာတို့ပုံလေးတွေဖန်တီးလို့ရတယ်ဆွဲလို့ရတယ်အဲ့တော့အားလုံးပဲចောင်းသားတွေအဆင်ပြေမယ်နားလည်ကြလိမ့်မယ်လို့ထင်တယ်နောက်ထပ် tutorial မှာလည်းဆရာတို့ထပ်ဆောင်ကြမယ်အားလုံးပဲအပြီးထိကြည့်ပြီးတော့ကျေးဇူးထူးတင်ရှိပါတယ်ဘိုင်ဘိုင်ပါ